အားလုံးပဲမင်္ဂလာပါရှင်ရွှေပေါ့စကတ်ကပါရွှေကဒီနေ့မှတော့အမအိမ်ဝင်ရေးသားထားတဲ့မင်္ဂလီနော်မှာဆိုတဲ့ဝတ္ထုတုံလေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်မင်္ဂလီနော်မှာအကြသနေကြရင်တော့အားလုံးဟာထိတ်ထိတ်ပြတ်ပြတ်ဖြစ်သွားနိုင်တော့တဲ့အထီးပါပဲအကုန်လုံးကသူတို့ရှိမှရှိနေတဲ့မြင်ကွင်းပေါ်ကိုအဲ့ဒီလောက်ထိအောင်အာယုံစူးစူးဆက်ဆက်ရှိနေရှာတယ်ရှင်းရှင်းလင်းလင်းနဲ့ကွက်ကွက်ကွင်ကွင်ဆန်လုံးပါတယ်မိရောက်နေရချပုံအလင်းမောင်ချိန်ညှိပုံအတန်ဖန်းဆက်တဆင်ပုံပြီးတော့ကင်မရာရဲ့နေရာယူတဲ့ပုံတွေကြောင့်ဒီမြင်ကွင်းဟာရှင်းလုံးမကရှင်းလုံးနေတယ်တရားသူကြီးဟာတက်သေးကံဗီဒီယိုကိုကြည့်ရင်ကတက်ပြင်းတွေခိုးခိုးရှိုင်နေရတယ်ပြစ်မှုကျူးလွန်သူဒါမှမဟုတ်လဲနင့်နာသူအမျိုးသားရဲ့တရက်ကြော်ရှင်းတဲ့အသွင်ဟာဒီပြစ်မှုကိုကျူးလွန်တော့မယ်ဆိုတာယုံကြည်မရှိနိုင်လောက်အောင်ပါပဲသူ့အသွင်ပြင်ဟာဒီဗီဒီယိုကြည့်မဲ့လူတွေအတွက်တိတိချာချာအားစိုက်ပြင်ဆင်ခဲ့ပုံပါပဲဘယ်တော့ငါမှလောက်ကိုပော့ပြက်ပြက်မလောက်ခဲ့ဘူးလို့တက်တဲ့အချိုးကထွက်ဆိုသွားခဲ့တဲ့အပေါ်မှာတရားသူကြီးဟာစောတကတက်ပြာမရှိလောက်အောင်ပါပဲပိုလိုရှက်အဖြူမှာအပြာနုရောင်ကော်လာလေးကအနားတက်ထားတဲ့အတွက်အယောင်နှုတ်တွေကြားတဲ့ကအမျိုးသားရဲ့လေတိုင်းမှာရှိတဲ့သွေးကြောတွေကိုပို့ထင်းစီရပဲအမျိုးသားဟာခန်းနှင်ကိုမှီလို့ secret delay ပြီး delay ကိုရှိုက်ဖွာရင်သူ့လက်ထဲမှာရှိတဲ့ကျိုးကိုခိုင်ခန့်တဲ့အထုံးတစ်ခုဖြစ်အောင်စူးစားဖွဲ့ချင်နေတယ်သူ့ရှိမှာရှိတဲ့စာရွက်တရွက်ကိုလှမ်းလှမ်းကြည့်ရင်ပေါ့တင်သွင်းလာတဲ့တသက်တွေရတော့အဲ့ဒီစာရွက်ဟာအမျိုးသားရဲ့ခန္ဓာကိုယ်အလေးချိန်နဲ့အရက်အမြင့်ပေါ်မူတည်ပြီးကျိုးရဲ့အရှိနဲ့ထုံးဖွဲ့မှုကိုပြန်တွက်ထားတဲ့စာရွက်လို့သိရတယ်မျိုးသားကသူ့လက်ထဲမှာရှိတဲ့ကျိုးထုံးကိုထုံးချီတဲ့အလုပ်ကိုသူနေ့စဉ်လုပ်ခဲ့ဘူးတဲ့အလုပ်လိုပဲလုပ်နေခဲ့တယ်ဘာကူမှတွန်းတွန်းဆုံဆုံမရှိစရာလောရက်တစ်ခုကိုအကောင့်ထဲပုံနေသလိုပါပဲဗီဒီယိုထဲမှာထက်ခတလဲလဲကြောက်ဖွင့်ထားတဲ့နိုင်ယာဗီနာရဲ့ happy သချင်းသံခတ်တူတူကိုလည်းကြားရတယ်အမှုဖြစ်တဲ့အချိန်တုန်းကအဲ့ဒီသချင်းကိုဖွင့်ထားခဲ့တယ်လို့လဲတန်တရာတရခံဖြစ်သူမင်းကလေးကဝန်ခံပြီးသားလေတစ်ချက်တစ်ချက်မှာမျိုးသားကပါအဲ့ဒီတခြင်းကိုလိုက်ဆိုညီတံကိုကြားရတယ် And if you save yourself you'll make him happy you'll keep you in a jar and you'll think you're happy he gives you a breathing hole and you'll think you're happyHe'll cover you with grass, and you think you're happy now. မျိုးသားအနေနဲ့ဒီသချင်းကိုဘယ်နှချိန်ဘယ်နှခါတီးဆိုညှိတွားဘူးလဲတော့သူတို့မသိဘူး။ဒါပေမဲ့သချင်းကိုသူကိုယ်တိုင်ရေးဆက်ခဲ့တယ်လို့ပဲအမျိုးသားဟာပေါ့ပေါ့ပါပါဆိုညှိရင်တန်စင်ထဲမှာသူ့ညှိဆိုမှုဟာလိုက်လျောညှိထွေးပဲကွက်တီးကျနေတယ်တကယ်လို့များဂစ်တာတစ်လက်နဲ့လမ်းဘေးအုပ်ခုံလေးမှာထိုင်ဆိုပြနေကြတာမျိုးဆိုရင်ဒီဗီဒီယိုကလူမှုကွန်ရက်မှာသိကိုလူကြိုက်များတဲ့ကြည်ကျင်ဖွယ်ရုပ်တံတစ်ခုဖြစ်လာမှာပဲအခုတော့ဒါဟာတရားခွင်မှာတော့ကြည့်ဖို့တွေးလေခြောက်ခြားစရာကောင်းလို့နေရမဟုတ်လားဒီလုံးရဲ့စိတ်ဆောင်မှုကလွဲရင်ဘာတမ်းမှမရှိသလောက်တိတ်ဆိတ်နေတဲ့ဖေဗီပက်လေအခန်းလေးဟာ
တစ်ချိန်ကအမျိုးသားရဲ့မိတ်ကပ်ခံသို့မဟုတ်ဗီဒီယိုရိုက်ကူးရေးလုပ်ရအခန်းငယ်လေးဖြစ်ခဲ့ဘူးတယ်လို့သိရတယ်အခန်းလေးရဲ့တည့်ရတဲ့အပြင်အစင်လေးကိုမြင်ရတဲ့လူတိုင်းရဲ့စိတ်မှတွေးမိတာတခုရှိတယ်ဒီအခန်းလေးထဲမှာအနည်းဆုံးတစ်ပုံတစ်ပုံတော့အမှတ်တရရိုက်ချင်စရာပဲလို့လေအမျိုးသားရဲ့တခြင်းဆိုညီတဲ့အေးဆက်ဆက်ခဏရက်သွားတဲ့အခိုင်မှာသူတို့တွေလည်းဗီဒီယိုကိုပို့ပြီးအာရုံစိုက်လာကြတယ်စိတ်ကြိုက်ကြိုးထုံးအနေထားရသွားပြီလို့သူကိုယ်သူယူဆလိုက်ပုံရတဲ့အချိန်မှာတော့နှစ်လိုခွဲအပြုံးမျိုးနဲ့အမျိုးသားဟာထိုင်ရန်ကနေထလာတယ်ပြီးတော့လူတွေရှိရာအဲကင်မရာရှိရာနေရာကိုတက်တက်လျှောက်လာပြီငါအဆင်ပြေပါတယ်လို့ခတ်တူတူပြောတယ်သူဘသူကိုရည်ရွယ်ပြီးရိုက်ခဲ့တာလဲလို့တော့ဘသူကမှမမှန်းတတ်ပါဘူးဒါပေမဲ့သူအဆင်ပြေနေတယ်လို့ပြောလိုက်ချိန်မှာတော့အားလုံးကိုယုံကြည်သွားစေခြင်းနဲ့မျက်နှာမျိုးနဲ့သူကပြောနေခဲ့တာသူမျက်လုံးတွေကလူလိန်တယောက်လိုမျိုးကနာမငိမ့်ပဲလှုပ်ရှားနေရမျိုးမရှိဘူးသူလုံးနေကြအလုပ်တစ်ခုကိုလုံးနေသလိုမျိုးအရင်သူရိုက်ကူနေကြရုပ်တံဗီဒီယိုတွေမှာအမှားရမရှိတင်ဆက်ခဲ့သလိုမျိုးတတ်တရရပဲပြီးတော့သူ့ကိုကြည့်ရတာလဲတည်သွားတော့မဲ့လူတယောက်နဲ့နည်းနည်းလေးမှမတူဘူးသူနဲ့အတော်အသင့်လိုက်ဖက်ပြီးကြည့်ရသူတွေလည်းညွတ်နူတိမ်မှုသွားစေလောက်တဲ့အပြုံးမျိုးနဲ့သူကကင်မရာကိုတော်တော်ကြာကြာကြည့်ပြီးကြည်ကြည်လင်းလင်းကလေးပြုံးနေသေးတယ်သူကတကယ်ကြည်လင်းတဲ့အကောင်လေးပဲနော်ဆိုပြီးတရားခွင်ထဲမှာမျက်ရည်လင်းနေတဲ့အမျိုးသမီးကြီးတယောက်ကခတ်တိုးတိုးလင်းညီးတန်ထွက်လာတယ်ဘသူကမှပြန်မပြောပင်မဲ့သူတို့အားလုံးဒီလိုပဲထင်ကြတာပါပဲစက္ကန့်40လောက်ကြာမှသူကကင်မရာရဲ့နောက်မှာတယောက်ယောက်ရှိနေသလိုမျိုးတကယ်လဲရှိနိုင်ငယ်တဲ့လူစီကိုသူ့အကြည့်တွေခဏလောက်ပို့လိုက်တယ်ဘာစကားတစ်ခေါက်မှမပြောခဲ့ပေမဲ့တရားခွင်မှာရှိတဲ့လူတွေအကုန်လုံးဟာအဲ့ဒီအကြည့်ကိုလှမ်းကြည့်နေရတဲ့အချိန်မှာပဲသွေးသားတွေကစိတ်တက်လာပြီးစက်တီမွေညင်းတွေနိုးထကြလာတာကိုတယောက်နဲ့တယောက်မြင်လိုက်ရတယ်ခနာကိုလှုပ်ရှားမှုဆိုင်ရာစိတ်တက်ပေရလေးလာသူကတော့အဲ့ဒီအကြည့်ကိုစူးစားပန်းစားဘာသာပြန်မှုမကြခဏပြန်ရင်ခိုင်းသေးတယ်ဒါပေမဲ့သူ့အတွက်တေးကြလောက်တဲ့ဘာသာပြန်မှုမရပဲကြည့်ရသူတွေပဲအချင်းချင်းအခါခါစိတ်တုံလို့ချင်းကိုခံစားနေရလို့တရားသူကြီးကရှေ့ဆက်ဖို့ပြောလိုက်တယ်။အမျိုးသားဟာကင်မရာစီကပြန်လှဲပြီးအနီးအောင်ကော်သောခင်းထားတဲ့ရှောက်လမ်းတွေမှာလူတွေမကြခဏမြင်ခဲ့ဘူးတဲ့သူရဲ့ခက်ကြော့ကြော့လမ်းလျှောက်ဟန်အတိုင်းပဲပြန်လျှောက်သွားပြီးမီးလုံးမီးဆိုင်တွေဆင်ဖို့သုံးလေးရှိတဲ့စတီရီယိုသုံးတန်ဖရိတ်ပေါ်မှာကြိုးကိုပြစ်တင်ရင်ချီနှောင်လိုက်တယ်တရားသူကြီးပါဝင်တရားခွင်မှာရှိတဲ့လူတွေအတွက်တော့သူတို့မှသာတခုခုကိုတားမြစ်ဖို့ဖြစ်နိုင်မယ်ဆိုရင်ဒီနေရာမှာပဲဗီဒီယိုကိုရက်ပြစ်လိုက်တာမျိုးလုပ်လိုက်ခြင်းနဲ့သူကိုယ်တိုင်ထုံးထားတဲ့ကြိုးကွင်းကိုမျိုးသားကလက်နဲ့ကြစ်ကြစ်ပအောင်ဆုပ်ကန်ရင်အသက်ပြောက်သွားတဲ့မြင်ကွင်းကိုစက်ကြည့်ဖို့သူတို့မဝင့်ရတော့ဘူးမှုကင်းစစ်ရဲမေမာလီကတော့ဒီဗီဒီယိုကိုအဆုံးထိမကြည့်ရလို့မျက်နှာကိုလွှဲထားရင်းကတရက်ခန်းနေရာပေါ်မှာအစ်စ်ခန်းနေတဲ့မိန်းကလေးကိုလှမ်းကြည့်ပြီးဒီလိုအေးဆက်လွန်နိုင်တဲ့အပေါ်အံ့ဩလို့မဆုံးပိုးဟပ်ဖြူလေးတကောင်လုံးဒါမှမဟုတ်အခုမှအတောင်ဆုံးလာတဲ့ဂိတ်ပြားလေးတကောင်လုံးဖြူဖြော့ဖြော့ပါလျားလျားလေးရှိနေတဲ့မိန်းကလေးဒါကြောင့်လေ
ဒီမိန်းကလေးကိုတန်တရာတရခံဖြစ်ဖန်းစီစစ်စင်မှုဆက်လုပ်နေခဲ့ကြတာပေါ့တရခွေမှာရှိသမျှလူအားလုံးတုံလှုပ်သွားလောက်တဲ့ဗီဒီယိုတွေကအကြည့်မျိုးပေါ့အပြင်မှာတကယ်ရင်ဆိုင်ခဲ့ရသူကဒီမိန်းကလေးပဲလို့သက်ဆိုင်ရာမှုခင်ကြွညင်သူတွေကသုံးသပ်ထားတယ်ကင်မရာရဲ့အနောက်မှာမိန်းကလေးတော်မှာရှိနေခဲ့တယ်ကျားနာသူလူတွေကမိန်းကလေးတော်မှာကိုစိတ်ကြမ်းမရေချိုးတဲတဲ့လူလို့ကောက်ချက်ချတယ်မိန်းကလေးတော်မှာရဲ့ရှိနေကဆိုရင်တရလိုဘက်ကမိကွန်းတော်တော်များများကိုထကန့်ကွက်တာကြီးပဲမိန်းကလေးတော်မှာရဲ့အသက်ဟာအခုမှ18နှစ်မပြည့်တပြည့်လင်ဒါပေမဲ့မိန်းကလေးတော်မှာဟာသူ့ရှိမှဆိုးရွားတဲ့သေဆုံးမှုတွေနဲ့တာမတ်ထက်လွန်တဲ့ပြင်းထန်ခံစားမှုတွေကိုမျက်ဝါထင်ထင်မကြာခဏတွေ့ခဲ့ရဘူးသူဖြစ်ခဲ့တာကြောင့်ငဲညာရမယ်လို့စိတ်ပညာရှင်ရဲ့ထွက်ဆိုချက်ကိုကိုးကားပြီးရှိနေကမိန်းကလေးတော်မှာကိုကားတယ်တရခွင်မှာတော့မိန်းကလေးတော်မှာကအခွေလိုက်လေကြာနေတဲ့သူ့သပင်ရှည်တွေကိုဝဲငုံကြည့်ရင်လူမားနေပြီလို့တဖွာဖွာပြောတယ်။တရားသူကြီးဖြစ်တဲ့အမျိုးသမီးဟာသူ့နဲ့မျိုးနွယ်တူသူ့သမီးအရွယ်တတရှိတဲ့တီတီကွေကွေကလေးမလေးကိုပုံမှန်တစ်ခုခုနဲ့ပြစ်ဒဏ်ချဖို့ကိုလည်းအာတုအာနာဖြစ်နေပုံမျိုးပဲ။မိန်းကလေးတော်မှာဟာတည်ဆုံးသူမျိုးသားလိုပဲ။တီတီကြီးကြီးညနာပါလေးရှိတယ်စကားပြောတဲ့အခါမှာတလုံးချင်းပဲပြောတယ်နှစ်ဖက်ရှိနေရရဲ့အမေကိုတွေးဝင်မှုံဝါးဝါးမလုပ်ပဲပိုလိုမရှိဖြေနိုင်တယ်အဲ့ဒါကြောင့်မိန်းကလေးတော်မကိုသူ့ရှိနေပြောသလိုစိတ်မကျမ်းမဘူးလို့လဲသူတို့မတက်မတ်နိုင်ဘူးရှင်တွေတွေနဲ့သက်ဆိုင်ရာတွေကတီကြအခမ်းမှာပဲစစ်စစ်တရခွေမှာပဲစစ်စစ်မိန်းကလေးတော်မရဲ့အဖြေကတခုတည်းလူမားနေရပါတက်တည်ချင်းခဲ့တာတော်မှာပဲဆေကျော်တဲ့မိန်းကလေးတယောက်မှရှိနေရမယ်တွက်လက်တကြမှုမျိုးတွေမရှိတော့တဲ့မိန်းကလေးတော်မှာဟာတံပတ်ကုံတော့မဲ့ကလေးကစားစရာအယုတ်လေးလုံးအရှင်ရော့လာတဲ့လှုပ်ရှားမှုမျိုးနဲ့လူတွေကိုငေးကြည့်နေတော့တာပဲတရားသူကြီးအတွက်တော့ဒီအမှုဟာဂျမကြီးဦးကောင်းလိုပဲတေဆုံးသူအမျိုးသားရဲ့ကြော်ကြားမှုနဲ့လူချစ်လူခင်များမှုဟာဒီအမှုကိုတနိုင်ငံလုံးကနေစောင့်ကြည့်ဖို့လောင်စာလိုဖြစ်နေတယ်ဒီကြားထဲအဖွဲ့အစည်းအတွင်းကစီးမဆောင်သူတယောက်ရဲ့လက်ချက်နဲ့အမျိုးသားရဲ့အခင်းဖြစ်ပွားနေတဲ့ဗီဒီယိုပိုင်းဟာလူရုလက်ထဲအတန်အသင့်ပြန့်နှံ့ခဲ့သေးတယ်လူလူရဲ့မှတ်ချက်တွေနောက်ကိုသာလိုက်ရင်အမှုရဲ့အမှန်တရားနဲ့ဝေးသွားမယ်လို့သိနေပေမဲ့နေပေအဆုံးရှုထောင့်အဆုံးကသုံးသက်ကြတဲ့မှတ်ချက်တွေကိုတရားသူကြီးဟာလုံလုံလဲလင်းလို့မရှုထားနိုင်ဘူးအထူးသဖြင့်မိန်းကလေးတော်မှလည်းမကြခင်တက်တည်မှာပဲလို့ပြောကြတဲ့မှတ်ချက်တွေဟာပိုတုံ့လှုပ်စရာကောင်းကောင်းလာတယ်တေဆုံးသူမှာလောကကြီးကိုစွန့်ခွာခြင်းလောက်တဲ့အထိစိတ်ညစ်စရာအကြောင်းတစုံတရာမရှိဘူးလို့တရလူရှိနေကအခိုင်အမာတင်သွင်းတယ်အမှုမှတ်တမ်းထဲမှာတေဆုံးသူအမျိုးသားရဲ့အောင်မြင်မှုတွေနဲ့လူချစ်လူခင်များကြောင့်တသက်တွေကတထက်ကြီးပဲပြီးတော့စီးမှတ်တမ်းတွေအရလည်းလူစိတ်ကိုပြောင်းလဲစေနိုင်နောက်တဲ့ဆေးဝါးမျိုးတွေသုံးဆွဲခြင်းလုံးဝမရှိခဲ့ဘူးလို့တွေးရတယ်တည်ဆုံးသူအမျိုးသားဟာမိတ်ကပ်ပြင်တဲ့အသက်မွေးမှုကိုလောက်ကင်သူလိန်စိတ်ပြောင်းလဲမှုမရှိသူယောက်ျားစစ်စစ်ဖြစ်ပါတယ်လို့မိန်းကလေးတော်မရဲ့ရှင်နေကထက်ခါတလဲလဲတင်သွင်းတယ်အဲ့ဒီအချက်ဟာအကြောင်းမဲ့မဟုတ်မှန်တော့တရားသူကြီးကသတိထားမိပါတယ်ဟုတ်တယ်မိန်းကလေးမိတ်ကပ်လိမ့်ချတဲ့အတတ်ပညာနဲ့အတီတကြအသက်မွေးတဲ့အမျိုးသားတွေဆိုတာအနည်းနဲ့အများတော့မိမစိတ်ကိုတိတ်ညွတ်ကြသူတွေပဲအလားအပါကိုစိတ်ဝင်စားပြီး
မိမတွေရဲ့ဘာကြီးအတွေ့အတွေ့ကိုတီးခတ်နိုင်သူတွေသားဒီအလုပ်ကိုလုပ်ကြတာမဟုတ်လားတည်ဆုံးသူအမျိုးသားရဲ့အိမ်မှာမိန်းကလေးနော်မှာပိုင်ဆိုင်တာမဟုတ်တဲ့မိမဝစ်စားတွေအများကြီးရှိတယ်အမျိုးသမီးသုံးသပင်အတူတွေရောပဲဒါတွေဟာတည်ဆုံးသူအမျိုးသားအသုံးပြုတဲ့အရာတွေပါပဲသူကမိတ်ကက်နဲ့ပတ်သက်ပြီးအစ်စ်ဖန်တီးရတာကြိုက်တယ်ဒါပေမဲ့မိတ်ကက်လိန်နာကိုမိမတွေကပဲစိတ်ဝင်စားတာမို့မိန်းကလေးပရိသတ်တွေမြင်သာအောင်သူ့ကိုယ်သူမိမလိုဝတ်ပြားပြီးပြင်ဆင်မှုတွေလုပ်ပြတာသူအဲ့ဒါလိုနေရတာကိုတော့သိမကြိုက်ဘူးမိန်းကလေးတော်မကဝင်းစားရင်းနဲ့ပတ်သက်ပြီးသူသိထားတဲ့အမှန်တရားကိုပြောပြတယ်တည်ဆုံးသူအမျိုးသားရဲ့ချစ်သူမိန်းကလေးကလည်းအဲ့ဒီအတိုင်းပဲထွက်ဆိုတယ်သူကဂေးရင်းနဲ့ပတ်သက်ပြီးဘာမှချမ်းမှမပေးဘူးပါဘူးအလှပြင်တာရှိပေမဲ့လိန်တူအမျိုးသားရင်းနဲ့ဇက်လန်းရှိတယ်လို့လဲကျမမကြားခဲ့ဘူးဘူးကျမကသူ့ကိုလိန်တူရောစမ်းကျင်ပဲလင်ရောစိတ်ဝင်စားတဲ့ယောက်ျားတရားလို့ပဲထင်ခဲ့တယ်။ကျမတို့အချစ်ရင်မှာအဲ့ဒါကတိတ်တော့အနှောက်ယှက်မဖြစ်ပါဘူးလို့အဲ့ဒီမိန်းကလေးကထပ်မံဖြည့်ဆွတ်ပြောသေးတယ်။မိန်းကလေးတော်မကတော့သူ့ဦးလေးတော်ဆက်သူတည်ဆုံးသူအမျိုးသားဟာဘယ်တော့ငါမှမိမတယောက်ဖြစ်ချင်စိတ်မရှိခဲ့ဘူးလို့ထက်ခါတလဲလဲပြောတယ်။သူ့ကိုလူတွေကမိမစိတ်ပေါက်နေတဲ့လူလုံးလင်းတူချင်းသဘောကျတဲ့ဂေးတယောက်လိုဆက်ဆက်နေအခါသူစိတ်ဖိစီးခဲ့ရတာမျိုးရှိခဲ့မယ်ထင်လားလို့မိန်းကလေးနော်မရဲ့ရှေ့နေကနမိတ်ပြတ်မိကုန်းနဲ့စကားလန့်နေမိန်းကလေးနော်မဟာအလိုက်မသိစွာနဲ့ခေါင်းကိုခါရမ်းနေသူကဘယ်တော့ငါမှစိတ်ဖိစီးမှုမရှိဘူးဒါကမထုတ်ပြပဲစိတ်ခံစားနေရတာမျိုးလို့မထင်ဘူးလားမိန်းကလေးတော်မကမသိဘူးလို့ဖြေလိုက်တယ်ရှင်နေဟာအာမလို့အာမရနဲ့သူ့မိခွန်းတွေကိုရက်ပစ်လိုက်ရတယ်လူမှုကွန်ရက်မှာမှတ်ချက်ပေးနေတဲ့အတိုင်းမိန်းကလေးတော်မဟာသွေဝိုက်တော်နီးနဲ့ဒီအမှုမှာကုညီခဲ့သူဖြစ်နေပြီထောင်ကြကိုကြမဲ့အချိန်နေလဲဖြစ်နေတယ်ဒါပေမဲ့မိန်းကလေးတော်မရဲ့ရှင်နေကတော့မိန်းကလေးသာထောင်ကြခဲ့မယ်ဆိုရင်ထောင်တွင်းမှာပဲနောက်ထပ်သေချောင်းကြံ့စီမှုတစ်ခုထပ်ဖြစ်သွားလိမ့်မယ်လို့ချိန်ချောက်ထားတယ်လူမှနေတာပါတက်တည်ခြင်းကတော့တော့မှာပဲဆိုတဲ့စကားကိုထောက်ချင်နေရတာကြောင့်တရားသူကြီးဟာရှင်းနေရဲ့စကားကိုလည်းပြစ်ပယ်ဖို့မဖြစ်နိုင်ဘူးတရားသူကြီးဟာယုံချင်းကိုနောက်ထပ်6ရက်တိတိခွာပြီးထတ်ချိန်လိုက်ရတယ်